ကချင်ပြည်နယ်ဖားကံမြို့နယ်လုံခင်ကျေးရွာအုပ်စုမော်စီစာအထက်တန်းကျောင်းအဝင်မှာကျောင်းဆရာမကြီးမောင်းနေလာတဲ့ကမိုက်ကွဲခဲ့ပြီးဆရာမကျောင်းသူကျောင်းသားနဲ့ကျောင်းသားမိဘစုစုပေါင်း10ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ကျောင်းဆရာမကြီးဒေါ်နွေမောင်းနေလာတဲ့ light truck ကမှကျောင်းဝင်းအတွင်းမှာကွန်ကရစ်မြောင်းအတွင်းကနေပေါက်ကွဲခဲ့ပြီးနောက်ဆရာ2ဦးဆရာမ3ဦးကျောင်းသားကျောင်းသူ2ဦးကျောင်းသားမိဘ2ဦးတို့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ကျောင်းဆရာမကြီးဒေါ်နွေကလည်းအခုလိုပြောပါတယ်။ light truck ကကားအနောက်ခံမှာထိုင်နေအာဆရာဆရာမဆရာ3ယောက်နဲ့ဆရာမ4ယောက်9ယောက်မှာဆရာ1ယောက်နဲ့ဆရာမ1ယောက်ပဲလွတ်တယ်ကျန်တဲ့ဟာတွေကမိုင်းစားမှန်တယ်ဆရာ1ယောက်ကတော့ထိုင်ရာကြီးကြီးရတယ်အာနောက်ပြီးတော့ဟိုမိဘ1ယောက်လည်းထိုင်ရာကြီးကြီးရတယ်ဒါပေမဲ့ဆရာပူဆိုးတယ်ဆရာအခုကြီးကြီးနောက်ပို့လိုက်ပါရှင့်ဆရာဥအောင်ဆိုးထွန်းပါရှင့် grade 1ယောက်ျားလေး1ယောက် grade 1ယောက်ျားလေး1ယောက်ဟုတ်အဲ့အကားကျတော့မိုင်းစလေးတွေမှန်တော့တဲတွေမှန်တော့လည်းဖြစ်ဟိုတဲတွေမှန်တော့လားမျက်နှာလေးကတော့တန်ရလေးအစီသေးသေးတွေရောဖြစ်တယ်ဟိုဆူဆူဟိုရေးဆွေးရင်ကတော့မဟုတ်ပါအောင်သေးသေးလေးတွေဖြစ်တယ်ပြီးတော့ရှစ်တန်းမိန်ကလေးတယောက်အဲ့ဒါကပေါင်မာနဲ့အခုလေတင်းမှာအစဟိုဟာမိုင်းစလားကဲစလားတော့မသိဘူးတဲ့အဲ့ဒါအိမ်ရောက်မှတွေ့လို့တဲ့ကြံပြီးတော့ခေါ်ထားတယ်ဟုတ်ကျမအဲ့ဒါတွေကဘာမှကျမမဆုံးဖြတ်ထားဘူးရှင်ကျမတို့ကအထက်ကညွှန်ကြားချက်ဟိုပဲကျမတို့ကဟောလို့ရမှာဟုတ်ညွှန်ကြားချက်ကိုပဲလိုက်နိုင်ရမှာဟုတ်ညွှန်ပြန်ကြူရတယ်ရှင်မိဖတွေလည်းစိုးရိမ်လို့ကလေးတွေပြန်ကြူရတယ်ကလေးတွေတရားမှမရှိရနဲ့ဆရာမတွေလည်းချဆရာမတွေလည်းပြန်သွားလိုက်တယ်ရှင်အဲဒီလိုပေါ့ကျမတို့ကြောင်းဖွင့်တာမလို့လာတဲ့အုပ်စုတွေနေမှာပေါ့ကျမတို့ဆရာမတွေကတော့ဘာရန်ညို့မှမရှိဘူးသူနဲ့မှလည်းကရန်ညို့မရှိဘူးကျမတို့ကညမိဘတွေနဲ့အဆင်မပြေရလည်းမရှိဘူးဟုတ်အများကြီးသူအတွက်အကောင်းကျိုးလုပ်တာကျမတို့ရဲ့ပညာနဲ့ကျမတို့တာဝန်နဲ့ကျမတို့လုပ်နေတဲ့အချိန်မှာကျမတို့ဘာအရင်ညို့အစမှမရှိဘဲနဲ့ကျမတို့ဒီလိုလုပ်တယ်ဆိုတော့ကျမတို့ကတော့ယူဆမှုရဖြစ်တာပေါ့ဟုတ်မော်စီစာအထက်တန်းကျောင်းခွဲမှာလွန်ခဲ့တဲ့နှစ်များကကျောင်းသားကျောင်းသူ1500ကျော်ရှိပြီးယခုနှစ်မှာကျောင်းသားကျောင်းသူ600ခန့်ကျောင်းအပ်နှံထားက460ဦးကျောင်းတက်နေကြောင်းသိရပါတယ်၎င်းမော်စီစာအထက်တန်းကျောင်းဝင်းမှာလွန်ခဲ့တဲ့ဇွန်လအတွင်းကမပေါက်ကွဲသေးတဲ့မိုင်းနှလုံးတွေ့ရှိခဲ့ပြီးနိုဝင်ဘာလ5ရက်နေ့ကလည်းလုံခြုံရေးယူတဲ့ရဲတပ်ဖွဲ့ဝင်များစီးနင်းတဲ့ကောင်ကျောင်းပြင်ဘက်တွင်ဖောက်ခွဲခံရပြီးတအူးဒဏ်ရာရရှိခဲ့ပါတယ်။